说实话，你我多来讲呗，多来讲呗，说每公里的多来呗，你那体积米的多少嘞？OK，差不多。OK，你那边的空嘛呀？我们那呀，哇，你每公里出来，我们那呀，哇，不喏，哎，你爱你飞嘛？你过来嘞，你妈的掉个米来的不喏？多年的不喏？哦，米巴的呀嘞，什么比如，哦，但买嘞多年呀，你巴达斯高都力量的，哦，力量的不喏？每根多少斤？多少斤？每根多少斤？嗯嗯。姜的多少斤？姜的多少斤的？巴达斯干的我嘞，力量斤的。你俩人，你俩呀没，你俩比嘛强多啊没？哎，哎呀，没办法嘞，爱情嘛，什么骗你过喏？俺都没有骗你过，除了就那阿多，第八大这个，你俩的娘嘛嘞，对吧？阿勇没养你喽，哎呀，没办法，起码还是一样，对嘛？阿都没有骗你过，阿都没有漏的，起码的什么比过喏？阿不漏漏啊没嘞，是没的过喏，没的。就那阿就说，比我来的，都是下路的 idea 没有比价过喏，idea 没有比价了过喏。咱们就弄比来的，就是马他不弄那边的库嘛，阿用塞比的给转进来的今年送的，马他不弄。我上面那边送的，叫我把阿弄我们弟弟又送的，我嘛我啥的嘛，不是你那的嘛送的咯，我不要么这个转进来是还是嘛点么咯，转进来是还是嘛点。那边个讲嘛，马屁东说，哦，哎，转进来是还是嘛点，比如说那边过年的 action 的送的，哎，是还是嘛点你用的没有的，是还是嘛点你用的没有的，喏，哦，二马屁东说，哦。你得三亚不咯？哦，你过端午来讲嘛，今年都是，还有没有那边事业呀？公园那里事业呀？公园那里事业，哎，都是那都都，文山红了不咯？我文笔写，我把文笔写，喏，我把文笔写了行，还别等我说，那时候都是八六年嘞，那不就是都是八六一端的嘞不咯？哦，information 的压了没不咯？information 的压了，哎，这都行，得地嘞压了没哇？得地嘞，OK，地嘞要上，地价保级地价压嘛，地价保级压嘛，哎，都还别等我说，俺老俺里嘞，老嘛老三点的。呀嘞，是哟是，但是买嘞，俺里嘞，幸福老老古就咱嘞路线，俺里嘞腰短嘞，喏，俺都外面人说，哎呀，说没就咱还没有老奶，喏，因为恁奶奶就说，俺都没有没老奶，喏，对你啊，喏，俺都没有没老奶，没老奶奶说啥嘞？外面人说，你妈你多少斤的南疆的嘛？南疆我南疆我路呢，那么低，我们低过当过的要得中你哦，路上等个谁的来撇的？我，OK。等你个到南我会玩你的路，天天我喏，就那恁奶俺都没有见面，喏，我有说你要都没有见面嘞，都要完了，宝宝。讲得清那边，咱们米达都给啥人来录台版来录过来了，咱那不骗好的，啊，好的，好的，好的，啊都好的，骗你，好的。回来调回来下头的，完了过去那公园里的裤太穿不点了，我听见没有？就那路边，好奇啊，你啥必要嘛？我底下的呀，你不露样，露么嘞？然后我偏偏要露么？就对他露戏嘛，没办法的了。调到家了，家也不露了，就不等下这里问了没？啊，露得露你，他 reset 两个表，他妈的下露我们哈的戏。ta ô bé sát lâu tiền là ta mà hầu được cha người với mẹ đi làm ô bé và ngắm ta giúp đỡ sinh viên đi làm ô bé thay xả tiền nào alo người khỏe mẹ là để phe làm ở nhà lâu bốn ngày chị ạ ta cứ cho nó đi lương ngày thứ ta bắt đầu xây bị cả đang ta lại đấy tôi nói chen hoa được biểu là cô đi học đấy mà hầu vậy đó là cô lâu nay là để mẹ ai xí đi cô limit điều đấy anh lo lâu hoa mẹ quá đó là limit cô so biểu rồi cho video đi ra tin này cho anh này và cô cô soi anh này biểu nó có cái like chim mà cô ấy nhìn request sai lâu mẹ cô bảo lâu bên này là tôi lâu lâu cô hình thức ảo này là nó tỷ hai và tôi gymnastic coach đi handstand đi mà thong ya đấy mà tao thấy bộ mà bây handstand lâu bây giờ rồi bro à every đi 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 every cho nó every lên này lên nó có cái đó cao này bây giờ tu này à sao đi à đó cho nó project cũ mà đủ lâu rồi bây giờ tên nó có cái mà run 50 mà rồi bây giờ thế mà giờ cho nó à tao mình bộ biểu dữ lại để bây giờ là rồi đi ra bộ này mua này bộ bộ biểu nên là bộ nên là khi nào cho nó bây giờ mà bộ biểu lâu lâu phía lại để tu lên mà ao bây giờ là tu lên tu lâu xài đi bà lịch sử bộ ấy mà tu bộ này thì sao bộ ကျွန်တော်တို့ခဲခဲဆန်တာမှာပေါ့အဲဂျင်းလေးလည်းဖွင့်ထားတယ်အဲ့မှာဘယ်သူဘယ်သူတွေကဆရာဝန်ကြီးကနေခင်မီဇက်ကြီးနေပါပုံလေးနဲ့တွဲပြရပြစာသားလေးကိုလည်းအနုစိတ်ရေးထားပြီဆိုတော့အဲဒီဘရိုမဆိုးပေါ့အဲဒီဘရိုတေချာနောက်ပိုင်းညသူ့ဒီမှာပုံလေးအပ်မယ်လို့ကျွန်တော်လာပြောရရရှိရပါသားပြီးတော့သူလာဖွင့်မဲ့အတန်းကိုလည်းဘလာတက်ပေါ့ဟန်စတန်နဲ့ပတ်သက်ပြီးတော့ဘလို့တင်တယ်ဘာလို့တင်တယ်ဆိုတော့တကယ်ပရိုတွေစီကနေပြီးတော့လေ့လာလို့ရပါဗျာအနီးကအဲ့တော့ကိုဘရိုကဟိုတခါလေး research လုပ်ဖို့လိုမယ်ကိုဘာလို့လုပ်နေလဲဆိုတော့တခြားသူပြောပြဖို့လိုမယ်ဗျာသလားအဲ့တော့ bro နဲ့လမ်းကြောင်းတူတဲ့သူတွေထပ်ပေါ်လာမှာပဲဗျာဒါလားအဲတယောက်စားနှစ်ယောက်စားသုံးယောက်စားတယောက်တည်းသွားလိုက်ခီးတဲ့ဆိုနေဗျာဟိုသွားတာတော့သွားပါဘူးအခုလုံစူးစမ်းမဲ့အချိန်တွေတက်တက်တီးတက်နေရမယ့်အချိန်ရှိရဗျာဒါမှမဟုတ်ခါကျရင်ဖွင့်ဖို့လိုမယ်ဒီလမ်းကြောင်းတူတဲ့သူတွေစီကနေပဲ bro တွေအကြမ်းကြမ်းနေယူမလဲပေါ့သူတို့တွေနဲ့ခွဲပြီးတော့ဘယ်လိုမျိုးအဲ့မှာ management ဘိုင်းကိုသွားမလဲဆိုအဆုံဆုံးပဲဗျာဘယ်လုံးမှာဆိုရင်ကိုသူတို့ကနေပါနဲ့တီးခွင့်ရဆိုတာတော်တော်မိုက်တယ်ဗျာ bro bro ရဲ့အတွေးမြင်တွေကိုလည်းမိနစ်ပိုင်းနာရီပိုင်းနဲ့တီးလာတယ်ဗျာဒါကျွန်တော်လည်းပေါ့ကိုယုံကြည်ချက်ရှိလာတယ်ပေါ့အာဒီ bro လည်းသူလုံနိုင်တယ်ပေါ့ငါလည်းသူလုံကြတယ်ပေါ့ဘယ်လိုသွားမလဲဆိုအဲ့လိုပုံစံဗျာသူပြဿနာပါလဲဆိုတယောက်တည်းပဲအတွေးများနေဗျာဒါလားတကယ်လုံတဲ့ဟုတ်ခတယ်ါကျတော့အားလုံးမဆိုးဗျာဒါလားဆက်ပြီးတော့သွားလို့ရတယ်လုံလို့ရတာပေါ့သူ
community တခုရှာဖို့လုပ်မယ်ပေါ့အဲ့ဒီထဲမှာသူစူးစမ်းပြဖို့လုပ်မယ်ပေါ့အဲ့လိုပုံစံတယောက်တည်းစံတော်ဝါးသွားနေရတဲ့လေဒီလားအဲ့လိုမျိုးလေဟိုအပေါ်ဆုံးရအခုဆိုရင်ရှယ်လက်ခေါ်တယ်ကွာဟို workout တွေရှယ်လက်ခေါ်တယ်အဲ့အဲ့ဒီမှာအကုန်လုံးဝါသနာတူတဲ့ကောင်တွေလာ join တယ်ကွာဟုတ်တယ်အဲ့လိုအဲ့လိုဆိုတော့လူမျိုးမို့တူရတွေဆိုတော့ကွာတည်ရမလားကိုလုံးနေရလဲစောက်ယူလို့မထင်တော့ဘူးကွာတည်ရမလားစောက်ယူလို့မထင်တော့ဘူးဒီလားဟုတ်တယ်အဲ့တော့ဘာဖြစ်လို့ဆိုတော့လောက်ရတဲ့ခံစားချက်ကပို့ပြီးတော့ငါ့ကိုကိုလုံးလိုက်တဲ့ဆိုရင်ဘာဖြစ်လို့ဆိုတော့ရှီယူရကံလူတွေလာမှာကွာဒီလားတည်ရမလားအဲ့ရတဲ့လူတွေထဲရှီယူရလူတွေပို့ပြီး energy ဖြစ်စီကွာဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့ဒါမှတစ်ခုပေါ့နော်အကြောင်းအရာတစ်ခုပေါ့နော်နောက်တစ်ခုကကျတော့ဘာဖြစ်လို့ဆိုတော့ကိုအနေနဲ့ဒီတွားနေတဲ့ဥစ္စာအောင်မှာဟိုလူမျိုးမို့ information အနေနဲ့ဟိုကိုတယောက်တည်းဆိုရင်တော့မသိဘူးသိကြပေါ့မသိတချို့အရာတွေကတိလားဟိုကျွန်တော်ဟိုဒီ Google Scholar ကနေရှာပဲဖြစ်ဖြစ် ChatGPT ကရှာပဲဖြစ်ဖြစ်တိလားမတွေ့ရတာတွေ့ရှိဟုတ်မတသယ်ိဟရုအောင်တ်ဆိုလို့ကျွန်တော်ကိုကရှာတာရှာခြင်းနေရဘာဖြစ်လို့ဆိုအမိမမသိတာဆိုလို့ကျွန်တော်ငါတိရမှာ weak point တော့ရှိနေတယ်ဘာမှမသိဘူးပေါ့နော်ဒါပေမဲ့စကားပြောတယ်နောက်ပြီးလို့ရှိရင်ဟိုတူတဲ့လူနဲ့စကားပြောတယ်ပြောရင်းနဲ့မှဘာဖြစ်လာလို့ဆိုတော့ဟောကိုလိုချင်တာလေးရသွားတယ်တိရမလားကိုလိုချင်တာလေးကိုတွေ့ပါအော်ဟုတ်တယ်ဘာလိုချင်တာဒါမျိုးပေါ့အဲ့လိုမျိုးကျတော့ဘာဖြစ်လို့ဆိုတော့ Google Scholar ကရှာရှာနောက်ပြီးလို့ရှိရင် ChatGPT ကရှာရှာဘလို့မှရှာလို့မရအောင်ရှာလို့လည်းမသိဘူးလေဟုတ်တယ် question ရဲ့ unknown question လို့ပြောပါခုနအဲ့ဒါဟုတ်တယ်သူတို့က Google တို့ ChatGPT တို့ကသူတို့စာအကြောင်းအရာတွေပြတည်တံ့တိန်တာတဲ့ဟာဆိုတော့သူတို့ real life က experience တွေပေးမှာမဟုတ်ဘူးပြတကယ်ဘဝအတွေ့အကြုံတွေတကယ်ဖြတ်တန်းလာတဲ့ဟာဆိုတော့တကယ်သူတို့အချိန်ပေးပြီးလောက်ခဲ့တဲ့စီနီယာတွေကိုမေးဖို့နဲ့ပေးရမယ်သူတို့ဆီကနေဘာလိုအပ်လဲဆိုတော့အချိန်တစ်ခုပေးပြီးလောက်တင်တယ်ပေါ့တယ်သူတို့လည်းဟိုချို့ကြတော့ခြေရလည်းမဟုတ်ပါဘူးသူတို့လည်းအလုပ်များနေပြတယ်မှာ pro 10ယောက်ဟုမှတ်တတော့ယ်ပြတဲ့ခါကျရင်10ယောက်ကိုလောက်ကပြန်ပြေးတဲ့ဟာရှိမှာကိုကဒါလည်းပေးရမှာပေါ့ဒါမှကိုကောင်မလေးကောင်လေးမှမဟုတ်တာ blind ပြန်လာတော့ကြာလို့ဘာလို့ဆိုစိတ်ကောက်တော့လွတ်ရအောင်လေးမှာကျွန်တော်တို့လည်း request တခုလုပ်နေတယ်ပေါ့ဘာလို့ကျွန်တော်ဒါလေးနဲ့ပတ်သက်ပြီးတော့ bro တင်တာတွေ့တယ်စိတ်ဝင်စားတယ်ပေါ့နော် bro နဲ့ဟာလေးကိုအချိန်ရတဲ့ခါကျ bro voice လေးဖြစ်ဖြစ်စာလေးဖြစ်ဖြစ်ပြန်ပို့ပေးပါဆိုတော့အချိန်ရမှဆိုတဲ့ဟာလေးပြတယ်လားခြားသူလည်း respect ပေးတယ်ပြတယ်ကိုချင်းချင်းသိချင်းလို့မရဘူးသူလည်းလူလုံးလုံးနေတဲ့အချိန်ရှိမယ်လို့ဒါဟာလေးရှိမှအချိန်ရမှငြင်းပို့ထားပေးတယ်ဘာလို့သူကလည်းသိတယ်ပြတယ်လားဒီကောင်တော်တော်ဖြစ်နေရတာဆိုတော့သိချင်တယ်ဆိုတာသိရပြသူတို့ကူညီချင်တယ်ပြတယ်လားဒီကောင်အားလားချောင်းလားလားပါလားဆိုတော့ပွဲပွဲပြသိရကွာအဲ့တော့ support တွေကစာသားလေးတခြား CC ရေနဲ့ပုံလေးပါလေးနဲ့သူဗီဒီယိုဘလောက်ကြိုက်တယ်အားပေးနေရဆိုတော့တော့ပုံမှန်လုံးနေရဆိုတာအထက်လေးတိလားဟုတ်ကိုကိုမိုက်တယ်လို့ခံစားချက်ကိုပေးတယ်ကွာတိလားမိုက်တယ်လို့ခံစားချက်ကိုဟုတ်တယ်အဲ့ဒါလေးကလေးဟိုတော့ကျွန်တော်မီးစလေးလို့ထင်တယ်ကွာနော်ဟိုကိုတွားနေရပြည့်ပြည့်နဲ့ဟွာဖြစ်နေရမိန်နေရအထက်စာလို့ရှိရင်မီးစလေးပေးလိုက်တာလေးတိလားကိုတို့ကတော်တော်လေးကိုအဆင်ပြေလို့ထင်တယ်အဲ့တော့ကိုအဲ့ဝါသနာကိုလည်းပို့ပြီးတော့ဟိုဆက်လို့ရှင်သွားတယ်ကွာနော်အဲ့လိုမျိုးခံစားရအဲ့ဟုတ်တယ်ကျွန်တော်ဗီဒီယို record လုပ်တယ်ပြန်ပြီးတော့တင်ထားရဆိုတော့အဲ့လိုပဲကျွန်တော်ကောက်ယူပြီးဖြစ်တဲ့အချိန်ရှိရပြမလို့ဘယ်လောက်ထိဆောင်းအောင်တော်တော်ဖြစ်နေနေအစားပိုင်းဘယ်လောက်ကျန်နေနေဈားထဲမှာ give up လုပ်ချင်တဲ့အချိန်ရှိမယ်ဒါကြီးလုပ်နေရတာငါတို့ဟုတ်ဟုတ်လားဆိုရင်တော့တွေးမိဟာရှိရပြအဲ့အလေးချိန်ကောင်းလေးပေါ့ကိုယ်ကိုတွေးမိရ record လေးလုပ်ထားမယ်အစားပိုင်းဗီဒီယိုလေးတွေပေါ့လုပ်ထားတဲ့ဟာကကျွန်တော်အဲ့ဈားထဲမှာလုပ်နေတဲ့တစ်ပတ်တစ်ခါနှစ်ပတ်တစ်ခါမတင်ချင်တဲ့အချိန်ရှိရလုပ်ချင်တဲ့အချိန်ရှိရတို့ gain လို့ပဲပြတာ gain reset တွေဆိုတော့ history မှာပြတာလေ bro ဘယ်နေ့မှာ MVP ရခဲ့ဘိုးရခဲ့စားပွဲရခဲ့တယ်ဟုတ်လားဥပမာဥပမာပေါ့ဗျာပြန်ကြည့်ရခါကျရင်ဟို analysis တွေလုပ်လို့ပြရမှာ reset တွေနဲ့ပြတာဆိုနောက်ဆက်သွားဖို့ဆိုပြအဲ့အဲ့ video တွေလုပ်ရဆိုတော့အဲ့ video ကနေပြ bro အတွေ့အကြုံယူလို့ပြရတယ်ဆက်ပြီးတော့ထက်ထည့်ပြီးသွားလို့ရအဲ့လိုမျိုးလားပေါ့အရင်တော့ကျွန်တော်လည်းအဲ့လို reset တွေပေါ့နော် reset တွေ reward တွေကိုသိမကြိုက်ဘူးတိလားကျွန်တော်လည်းဟိုတနေ့ပို့သေးတင်တာပါအဲ့လိုမျိုးမကြိုက်ဘူးပေါ့နော်ဒါပေမဲ့အခုနောက်ပိုင်းကျတော့အဲ့ဒါတကယ်ကြိုက်ဖို့ကောင်းတယ်တကယ်လည်းဟိုကျင်းတဲ့မှုရတာပေါ့နော်တကယ်ဟိုစုရရမရရပါတင်ပါအစင်ထဲဝင်နေဆိုနေရပေါ့ဗျာမိုက်နေလို့ထန်စားရအဲ့ကြောင့်ဒီအတင်တန်းမှာလည်းအဲ့ဒီတစ်ခုကြီးကောင်းတယ်ဖြစ်လာကျွန်တော်တို့ reset ကလေးလုပ်ပြတယ်တင်ပါစူပါမန်ဆိုရင်လေစူပါမန်အတွက်ကတကယ် share ဟောဖြစ်တဲ့သူဆိုရင်သူစုနေတယ်ပြတယ်ဟုတ်တယ်ပတ်စံတော့ပေးရမို့အတိမတ်ပြူတာပေါ့နော်တင်ပါဟုတ်တယ်အတိမတ်ပြူပြူပြူပေါ့နော်လိုအပ်တဲ့ခါကျရင်ဟုတ်တယ်ဗျာဟုတ်တယ်ဟုတ်တယ်ဟုတ်တယ်အရင်တော့ဆိုရင်လုံးဝမလိုအပ်ဘူးလို့ကိုတင်ရမလားအဲ့ဒါလေတင်လာအရင်တော့ငငယ်တုန်းကတခြားလူတွေရိုက်သွင်းထားတဲ့အတွေ့အကြုံပါပဲတင်ရမလားစုရတဲ့ကောင်ကစောက်ပိုးကြီးဗျာတင်ရမလားအဲ့လိုမျိုးကြီးဗျာအဲ့လိုဆိုတော့လုံးဝကျွန်တော်မှာခေါင်းထဲမှာအဲ့လိုရိုက်သွင်းထားတာဆိုတော့ကျွန်တော်ဝဲရတဲ့အထိကိုကျွန်တော်စုဆိုရင်လုံးဝကိုယူကိုမယူချင်တာယူကိုမယူချင်တာအဲ့နောက်ပိုင်းမှာပြန်တွေ့ရပါတော့ငါအဲ့လိုမျိုးပေါ့နော်ရှားလို့ရဆရာမရလည်းမှန်းတယ်အော်မင်းဆိုရင်တော့မင်းကရနိုင်တယ်ပို့ကိုဂုံတူးလည်းပါနိုင်တယ်ဟိုစဲတန်းကပေါ့နော်နောက်ပြီးလို့ရှိရင်ဟိုကဟိုဘွဲကြလို့ရှိရင်လည်းဟိုကျူတောင်းဝင်နိုင်တယ်ပေါ့အဲ့လိုမျိုးမှန်းတယ်ပေါ့ဒါပေမဲ့ကျွန်တော်လည်းမရဘူးမင်းငါဘာလို့မရဘူးပေါ့နော်ငါတကယ်မရလို့လားပေါ့ငါဖော်ရှိုးကြီးလုပ်နေရအောင်ဆရာမရမြင်ပြီးတော့သူတို့ reset တွေထွက်နေရလားပေါ့နော်အဲ့မသိကျင်တော့ဘာဖြစ်တော့ဆိုနောက်ဆုံးကျွန်တော်တက်ခဲ့တဲ့ဟိုဟာဟိုတင်တဲ့တခုရှိရဲ့အဲ့ဒါဘာဖြစ်တော့ဆိုတော့လူပေါင်းအယောက်150ရှိရဲ့150သူက3လလောက်တင်နေတက်ရတယ်ဗျာအဲ့လိုမျိုးတက်တော့ဘာဖြစ်တော့ဆိုငါစူးစမ်းကြည့်မယ်ပေါ့နော်ဒီ result ကြီးကငါတကယ်ပဲအဲ့လိုမျိုးကြီး belief ဖြစ်နေတာဗျာဆိုလို့ကျင်တာငါအနေနဲ့တကယ်ယုံကြည်မှုမရှိဘူးတကယ်မရဘဲနဲ့သူများရတယ်လို့ထင်နေတာပေါ့နော်ငါတကယ်မထူးချွန်တော့ဘူးပေါ့နော်အဲ့ belief ကိုရှိုးဖြတ်ချင်တယ်အဲ့တော့ဘာဖြစ်တော့ဆို challenge ခေါ်တယ် challenge ခေါ်တာ
ငါဒီအတန်းမှာငါကောင်းကောင်းလုပ်မယ်ကောင်းကောင်းကျုံးကြည့်မယ်ကောင်းကောင်းလုပ်ကြည့်ရမယ်လုပ်ကြည့်လိုက်လို့ဟိုအဆင့်ထဲဝင်နိုင်လားပေါ့နော်အဲ့လိုတွေးတာပေါ့အဲ့တော့တကယ်လုပ်လိုက်ကြည့်ရတော့ဗါလို့လူကောင်းအယောက်150နဲ့မှာဟိုတော့တန်းဝင်လေဗျာ30ဝင်လေဗျာအဆင့်ဟာအဲ့လိုဆိုဟာမိုက်တယ်ကွာမစိုးဘူးပေါ့နော်အဲ့တော့အဲ့ကနေစပြီးကျွန်တော်ပလီကအပြက်သွားပြီပဲအားချက်တာအဲ့လိုကြောင့်မလို့လေအခုတင်တဲ့ဒီမှာဆိုလေကျွန်တော်အနေနဲ့ဟိုမရအောင်တက်တဲ့ point တွေယူတယ်နောက်ပြုတ်ရှင်ဒီဟိုဘယ်အမှန်အများဆုံးဆိုတာအပတ်တိုင်းကျွန်တော်စံချိန်ရှိုးရဗျာအဲ့လိုလုပ်နိုင်တာအဲ့အဲ့ဒါကြောင့်အဲ့ပလီကြောင့်ပဲဒီလားကိုဘောကိုတွေးရတဲ့ mindset change ပါဗျာနောက်ပိုင်းဟာတွေကသူ့လိုလိုဖြစ်သွားဗျာဘလိုယုံကြည်ကြတဲ့ဟာတကူကတော်တော်များများနီးလန်းနေတည်ရဗျာဘလိုစစ်ပတ်ထောက်အောင်လောအောင်မလဲတို့အမအဟုစတ်ာတယ်တဟတ်ုတ်ဖတို့ယ်ရှောင်းမလဲတို့အဲဒါလို့ဒါဖြစ်မယ်ဆိုတည်ကြတယ်ဗျာဒါကိုစိတ်တက်ခြင်းမရှိရလဲဖြစ်မယ်ဂျားတွေကနေပြီးတော့ reason တွေပေးရလဲရှိတယ်ဗျာဘလိုဆိုလဲအဲ့ခုနတင်တန်းတက်ပြီးတော့ချမယ်ကျုံးမယ်ဟိုကဒီလုံးဝတကယ်ကောင်းတဲ့နီးလန်းတွေပဲလုပ်မယ်တကယ်ဖြစ်လာတာဗျာဟုတ်တယ်ဗျာဘလိုလုံလောက်တဲ့အချိန်ပေးဆက်ရတယ်လေးလာတဲ့မှုတွေလုပ်ရတယ်ဂျားတွေမှာပြန်ရဆိုင်ရရှိတယ်ဗျာဘလိုနဲ့ထိုက်တတ်တဲ့ຢာတစ်ခုရတယ်ဒါကဒါပြောမယ်ဆို formula တစ်ခုလိုပြောဒါတော့တိကျမှန်ကန်တယ်ဗျာ bro အဲ့ဒါလေးတိလာဟိုပလီတွေကိုရှိုးဖြတ်တဲ့နီလန်တိသွားတယ်တိလာပလီတွေရှိုးဖြတ်တယ်ဆိုတာကျွန်တော်ပလီတွေကြောင့်ကျွန်တော်လေးတော်တော်လေးအဆင်မပြေမှုတွေဖြစ်တာပေါ့နော်တိုးတက်မှုကြောင်းလဲမှုလည်းမရှိဘူးပေါ့နော်တို့ body mind ကိုလည်း train ပေးဖို့လိုပြပါဥမာ level 1 level 2 level 3အစစ်စစ်တက်သွားတယ်ပေါ့အဲကျွန်တော်ဒီ challenge ကိုအောင်လာတဲ့ခါကျကျွန်တော်ရဲ့ level ကလည်းတက်လာတဲ့ပုံကိုသိရဗျာခံစားမိရပေါ့အဲနောက်ထပ်မြင့်တဲ့ challenge တွေသွားဖို့အတွက်ဘာတွေလိုမလဲဘာတွေပြင်ဆင်ရမလဲလို့အစစ်စစ်ပူပူကြီးတွေးတက်လာပြပါဆိုအဲ့ကနေရတဲ့ result ကိုလည်းဘယ်လိုကိုယ်တိုင်ခံစားပြီးသိလာတယ်ဆိုတော့အဒီလိုတကယ်ဟိုပညာရတစ်ခုမှာကွာတခြားလုံလောက်တဲ့အချိန်နဲ့ပါဒီမှာတခြားအားစားရထုတ်မှုလုံမယ်ပြီးတော့တိကျမှန်ကန်နီးလန်းနေမေးမယ်လုံမယ်ဆရာတွေဆရာတွေတခြားတင်မယ်ဆိုရင်တကယ်ဖြစ်လာတာဗျာအဲ့ဒါအဲ့ဒီနီးလန်းကိုဘယ်လိုတကယ်ယုံကြည်သွားရင်နောက်ပိုင်းလာမယ်ဟာကိုဟိုလာဒေါင်းလို့ရတယ်ဗျာအဲ့လိုပုံစံရှိတယ်တွေးပြင်ချင်းသွားမယ်လောရက်တွေနဲ့တက်တည်ထူတဲ့ခါကျတကယ်အရင်ကကိုမဟုတ်လို့ခံစားရတယ်ဗျာအရင်ကဆိုတော့ဟုတ်တယ်ကိုဘောင်လေးရပါနေတယ်ဗျာဒီမှာဒါလေးပဲလုံမယ်ဒါလေးပဲသွားမယ်ပေါ့ risk မယူရဲဘူးပေါ့ comfort zone ထဲမှာရောက်နေလို့ပေါ့အဲ comfort zone ကလည်းတကယ်တော်တော်ဆိုးဆိုးပွားပဲအဲ့ဒါကိုအခုတော်တော်ထွက်နိုင်ပြီလို့ထင်တယ်ဘာလို့ဆိုငါထွက်လို့လည်းမရဘူးလေတอတืရมက်လက်ပြောင်မနေလုံနေရတာ100 100 1001000 1000ဆိုလည်းမပြေးပြောင်လုံအပြင်ထွက်ပြီးလမ်းလျှောက်လဲ reason တက်ဆိုင်ပြကိုကအိမ်ထဲမှာလဲခြေလမ်းပေါင်းပြေးအောင်လုပ်တော့အနောက်နဲ့အရှိကိုခက်ဆစ်စိတ်လေးလျှောက်အမြင်မြန်လေးလျှောက်လဲဆိုအနည်းဆုံးတမန်နှစ်မိနစ်လောက်ဆို100နေရပြည်တယ်ဗျာတော့ဘောပေါ့မပြည့်ပြအောင် whatever it takes ဆိုတာအဲ့လိုပဲပြောရတဲ့အရာတစ်ခုပဲတခြားဒီနီးနဲ့မရဘူးဗျာတခြားဘယ်နီးနဲ့ရအောင်လုပ်မလဲဆက်ဆက်တွေးတွေးပြီးတော့လုပ်တတ်လာဗျာ idea ထွက်လာတယ်ဘောလိုပုံစံလေးရှိတယ်ကိုရုပ်မြင်ရတာလေတလားဘလိုမျိုးဆိုကျွန်တော် dragon ဟို dragon ball ထဲမှာလေတည်ရမလားသူတို့ဟို enemy နဲ့ဟောဟိုဘယ်ပြောမလဲရန်သူတွေနဲ့တိုက်တော့မယ်ဆိုရင်ဟောသူတဲ့ရန်သူကရန်အင်အားကြီးနေရောလေတည်ရမလား Goku လို့ပါလို့ဆိုရင်လေဟိုသူ train ညာလေတည်ရမလားအစတည်းအစဘလောက်ဘလောက်လောက်ဆိုပြီး train ညာလေတည်လားဟုတ်သတူယ်တို့ကအရှင်ရတလာလေးပဲရတော့ဟောရရဲ့အတွင်းမှာသူကအစအနေနဲ့လောရဲ့တော့ဘာဖြစ်လို့နှစ်နှစ်သုံးနှစ်ရလာမယ့်ဟာကိုသူကတလာနေနဲ့ရပါပါဟုတ်တယ်အဟဲ့ုတ်လိုမျိုးပေါ့ဟုတ်တယ်အကုမှလည်းအဲ့လိုမျိုးဖြစ်နေပြီတိလားဖြစ်နေဆိုတာအကုအနေနဲ့ရှမ်းနဲ့ခေါ်ထားဖြစ်တဲ့ကြောင့်ဘလို့ကပုံမှန်လုံးနေကြတယ်ဗာဖြစ်လို့ဆိုနှစ်စာသုံးစာလောက်လာပြီကွာဟုတ်တယ်နောက်ပြီးကြောင်လေးတွေခွေးလေးတွေမွေးတယ်ဆိုတာလည်းပေါ်ဆော့ကတော့မထင်နဲ့ဘာလို့လဲဆိုတော့သူ့ရဲ့ဝေယဝဆလုံးနိုင်တာဖြစ်တဲ့အတွက်ကြောင့်ဘလို့အိမ်မူကိစ္စလည်းနိုင်ဝါရောပါတိလားဟုတ်အတဲယ်အဲ့ pressure လည်းဟိုပါဖြစ်တော့လေ pressure တော်ရုံလေးလာတော့ကတော့ easy ပဲနေမယ်ဟုတ်တယ်အခုလည်းဂျားတွေအလုပ်တွေရှိမယ်ကြောင်လေးခွေးလေးဝေယဝဆရှိမယ်ပြီးတော့သမင်းဟင်းတယ်ဆိုတဲ့ကိုပဲဟင်းနေပါလို့ကိုပဲချက်တာပဲလို့အင်းတော်တော်များများအဆုံချက်တယ်ကွာလို့ဝတားစီပြန်လို့ချက်သားအားညတရကချက်ကြောလို့ပါဘယ်ဦးနဲ့ချက်ဦးကဒါပြောရမလို့ပါအခုကခေါက်ဆက်ပြုတ်တွေပဲမစားပြလို့ကွာလို့ဘာလို့မစားအေးအေးမတောက်ဘူးတော့မှရှောင်ပြတယ်လှုပ်ဖြစ်လာတယ်ပေါ့အဲမှတော့ကိုအများဒီတက်ဖို့အများကြီးလုပ်နိုင်တယ်ကွာတို့ energy က limitless ကွာဒါလားမင ဟုတ်တယ်ဟုတ်တယ််းဒီဗစ် Goggins ပြောတဲ့ဟာလေဒါ they don't know me son လို့ပါဦးဒီမှာလေ stay hard လို့ပါဦးတကယ်လုံနိုင်နေနိုင်နေကွာဒါလားငါတို့အစပိုင်းသာပြင်းနေရငါဘောကြီးလိုဖြစ်နေရငါတို့တခြားတဲ့လုံလောက်တဲ့အချိန်ပေးမယ်ပြီးတော့ဇက်တိုက်သွားမယ်ဆိုရင်အလေးချင်းတစ်ခုလိုအနေနဲ့ဆွဲမျိုးပါဘာမင်း daily life မှာငါဒီလိုပဲနေမယ်ငါဒီလိုကောင်းသွားကိုယ့်ကိုပုံသွင်းလို့ရတယ်ကွာအဲ့လိုပုံစံကိုသွားရင်သွားနိုင်တယ်လို့အများကြီးရောက်မယ်ဆိုတော့သိရမင်းခံစားကြည့်လို့ရတယ်ဘယ်လိုသွားမလဲဆိုတာပဲရှိရလို့ဒီကိုယ့်ကို level တက်လာတော့ပြန် GF feeling ကတကယ်မိုက်ပဲအဲ့လိုလို့ထပ်သွားအောင်မှာကိုမှတ်အဟုတ်တယ်ဒီကူရှို့သူတွေကစန္ဒဘောဟောင်းနဲ့သွားတာကွာဒီ research လည်းမလုပ်ဘူးဥမာယာရီဆိုတော့လောက်ပဲတိုးမယ်3-4နှစ်အချိန်ပြောမယ်3-4နှစ်အချိန်အဲ့လောက်ပဲရှိရငါတို့ဥမာသူတစ်လဒီကူ January လပြီးခဲ့တဲ့ January လကိုယ့်ရဲ့လလို့ပြောလို့ရတယ်ကွာဟုတ်လားရှို့တော်တော်များကွာ2024ကိုငါတို့ရဲ့နှစ်ဖြစ်အောင်ဘယ်လိုလုပ်မလဲဆိုစအကျုံးမယ်ဘာနေထားမယ်ဆိုငါတို့ plan မရှိဘူးကွာဆရာဖြိုးပိုင်ပြောသလိုလေ plan မရှိပတ်လက်လာမယ်သဘောမျိုးကွာတစ်နှစ်လုံးမှာမင်းနှစ်လို့ပြောလို့ရအောင်အဓိကလာတယ်ဒီချာကြီးမှန်ခံခွေရမယ်လာတယ်ရနေပြီလေးဘက်ရှိပါအဲလေးဘက်လုံးဘယ်လိုမင်း management ဘယ်လိုလုပ်မလဲ
အဲ့လေးပါတယ်မှာရှိ800ကွာ800ကိုတရချင်းစီကိုဘယ်လိုပြန်ပြီးတော့ပြန်ခွဲမလဲကွာအဲ့ဒါအရေးကြီးရယ်ကွာလာတေးလေးကိုပြန်ခွဲနိုင်မှာအကြီးကြီးသွားမှာကွာအကြီးကြီးမသွားနိုင်ပဲအာချောင်လာကွာအဲ့ဒါကြောင့်စပေါ်လုပ်တယ်လို့မြင်နေကွာဒါပို့ရင်လည်းပြောတာဟိုလူငယ်ဆိုလူငယ်စကားပဲပြောတယ်ပြီးခဲ့လားဆိုလဲတော်တော်များအစလုပ်ဖြစ်လိုက်တယ်ဒီမှာဆရာပြောပဲပြောဘာလုပ်ဖြစ်လိုက်လဲဘာလုပ်ဖြစ်လဲဆိုတော့ကိုယ့်ကိုသိရအညာလုံးမရဘူးလို့ကွာကိုဘာလုပ်တယ်မလုပ်ဖြစ်လဲဆိုတော့ကိုယ်တိုင်အသိဆုံးပဲကွာမင်းဆိုရှယ်မှာဘလောက်ကြည်ကျယ်ဘလောက်ကြွကြွကွာလားဒါလုပ်တယ်ဒါလုပ်တယ်ပြတယ်ဆိုင်ကိုတကယ်ဖြစ်တဲ့ result ကိုပြတယ်ကွာအဲ့လိုပေါ့လေကိုဗီဒီယိုလေးပြန်ကြည့်ရဲဘာလို့လိုနေအလင်းတဲ့ဘာလို့ဆက်လီလာဖို့လုပ်မလဲဘယ်သူနဲ့ထပ်တွေ့ရမလဲဘယ်သူတွေပညာယူရမလဲဘယ်လောက်ထိအချိန်တွေပေးရမလဲအဲ့လိုအများအများယူပါလောက်ဆရာအများကြီးပဲ share ပဲကိုယူရှိုးပြောတာလေးရမိုက်တယ်မိုက်တယ်ဆိုတာဟိုဟာဟိုပြောနေတယ်လို့ဆိုရင်လေဖေဖော်ဝါရီမှာဆိုလဲအကိုအနေနဲ့ဟိုဟာလေဟို plan ကိုလေဟိုတက်လိုင်းရှိတယ်ဒီလားတက်လိုင်းရှိတယ်ဒီလားကျွန်တော်နေတက်လိုင်းမရှိဘူးလေအဲ့တခုကကျွန်တော်တို့ကနောက်နေ့ရည်လို့ထင်တယ်ဟိုကျွန်တော်တက်လိုင်းမရှိဘူး okay ထားပါတော့ဒီဥစ္စာလုံမယ်ဆိုရင် okay ဘယ်ရှင်လုံမယ်ဘယ်ရှင်မှာပြီးရမယ်ဆိုတာတက်လိုင်းမရှိဘူးကျွန်တော်အဲ့ရှင်အဲ့လိုလိုတွေးလိုက်တော့ဘာဖြစ်လို့လဲဆိုကျွန်တော်တက်လိုင်းထားတင်တယ်ပေါ့နော်ဟုတ်ကျွန်တတော်ယ်အဲ့ဒါလေးပြန်ပြောပါတိကျတဲ့ပန်းနိုင်လိုတယ်ကွာမင်းဘယ်အချိန်လုံမယ်ဆိုပလန်တော့ရှိဘယ်အချိန်မှာပြီးအောင်လုပ်မလဲဒီအချိန်ရတအားကြာပါလိမ့်မယ်ကွာဘယ်လောက်တင်ဖြတ်မှာလဲဒီပန်းလုံးဖြတ်မှာလားအဲ့လိုရှိအဲ့ဒါလေးနည်းနည်းကျွန်တော်ပြူစားရမယ်ဟိုတိတော့တိနေကွာဒါပေမဲ့လည်းဘယ်လိုပြောမလဲဟိုလုံးဖြစ်နေရအဲ့လိုကိုဖြူပိုင်ရလေတိလားဟိုဘူကောင်ကင်းစင်တယ်မြေဆိုတာလေတိလားကျွန်တော်အရင်သဘောကျတယ်တိလဟားုတ်တယ်ဘူကောင်နေအရရင်တသယ်ဘောကျဘူကောင်နေရှောင်းပါဆိုရလေသူပြောအမြဲပြောလို့ရှိရနံပါတ်1မှာထားတာလေးစဲမှာဘူကောင်နေရှောင်းပါဘူကောင်နေကသူတို့ကအကူအညီမပေးနိုင်တော့ကိုလုံးမဲ့လမ်းကိုဒါအနောက်ဆက်တယ်ကွာဒါလားဒီကောင်တွေရဲ့အုတ်ရိုးရောကြောက်ရောပေါ့ရတယ်ဆွဲထည့်တယ်ကွာဒါလားဘာလုံးမလဲဒါဘာမင်းမပြောင်းလားငါတို့လိုပဲနေပါကွာအေးဆေးပဲလုပ်ပါကွာအဲ့လိုပဲရှိတယ်သူကသူတို့ပေါင်နေကိုထပ်ထည့်တယ်ကွာကိုအဲ့ဟာကိုရှောင်းနိုင်ဖို့လိုတယ်ဒီဘက်မှာဆို community တစ်ခုရတယ်ကွာကို grow mindset ရှိတဲ့လူတွေတိုးတက်ရှင်တဲ့လူတွေဆိုရင်ကိုသူတို့ဆိုရယ်အဲ့လမ်းကိုသွားရတယ်ဆိုတီးခွင့်ရတယ်ကွာအဲ့လိုရှားသူတွေလည်းများကိုစိန်ရွှေကိုကိုဘာဝိန်အေလီယန်လို့ပါလို့ကာလို့စ်နိုလန်လို့ပါအများကြီးပဲကွာလူငယ်လေးတွေပဲသူတို့နေတယ်လေသူတို့ဆိုရယ်ကိုပိုင် channel ထောင်နေလုံနေဂျုံနေပါလားပြန်အောင်ရှင်းလုံနေတကယ်မိုက်တယ်စားကောင်းတယ်လို့ပြောလို့ရတယ်အမှန်တော့အဲ့ဒါရှက်စရာမဟုတ်ဘူးကို personal brand တိစောက်တာပဲကိုကိုလောက်ရမယ်သွားရမယ်ဟုတ်ကိုတယ်ပိုင်ဆိုတော့ရှားလူနဲ့ communicate လုပ်တာကွာတကယ်မှန်တယ်ကွာလုံတုတ်တင်တယ်အဲ့ဒါကိုပြီးကျွန်တော်ပြောပြမယ်လေမေးပြမယ်မေးမယ်ဆိုတာလေဟိုလေဟိုပြိုင်ဆိုင်နေကွာထားပါတော့ဟိုကိုနေတဲ့တွားနေတွားနေတဲ့အချိန်မှာဘာလို့ကိုတဲ့ဟိုစကေးချမ်းတဲ့ကောင်တွေတွေ့နေရကွာဒီတော့ကိုတဲ့စကေးချမ်းတဲ့သူတွေတွေ့ဒီလိုတွေ့နေတွေ့နေဆိုရင်ဘာလို့ဟိုအရင်တော့ဆိုရင်တော့ဟိုကျွန်တော်ဆိုရင်ဘာခံစားရလဲဆိုတော့ကိုတဲ့စကေးချမ်းတဲ့လူတွေတွေ့နေလို့ရှိရင်ဟိုကိုတိမ်ငယ်စိတ်ဖြစ်တယ်ဗျာတင်ငယ်စိတ်ဖြစ်တယ်တင်ငယ်စိတ်ဖြစ်ပြီးအပြင်ဘာဖြစ်သွားလဲအဆိုးဆုံးကတော့ဘာဖြစ်လဲကိုလုံးနေအောင်ရပ်ပစ်လိုက်တာအဲ့ဒါအဆိုးဆုံးပဲပေါ့နော်အဲ့လိုမျိုးဖြစ်ခဲ့ဘူးရယ်ဒါပေမဲ့ခုနောက်ပိုင်းကျတော့ကျွန်တော်အနေနဲ့အဲ့လိုမျိုးမဖြစ်တော့မဖြစ်တော့ဘူးကโอเคသူတို့ကျန်တယ်စကေးကျန်တယ်โอเคရရကျန်ကျန်သူတို့ကျန်ပေါ့နော်သူတို့ကျန်စကေးကျန်ကျန်ငါလည်းငါယူရချက်ကငါသွားမှာပဲငါကမှငါယူရချက်ငါရှိတယ်ငါပန်းနိုင်တယ်ငါရှိတယ်ငါပန်းနိုင်ငါဖြစ်ရမှာပဲဖြစ်ရမှာသူတို့ကျန်နေတာတီးလို့ဆိုပြီးတော့သူတို့ကြောင့်ကိုအားကိုကိုဘာလုပ်မှာလဲပေါ့နော်အဲ့လိုမျိုးခံစားရပါတော့အဲ့တော့ဆိုလိုချင်တာကိုတဲ့စကေးကျန်တဲ့သူနဲ့တွေ့လာလို့ရှိရင်စိတ်ထားဘူးထားမှာလဲအကိုအနေနဲ့ဘယ်လိုထားလဲပေါ့နော်ကိုအတွေ့ကွာရှိရတော်များအဲ့လိုပါပဲ level တစ်ခုလည်းဝင်လာတဲ့ခါကျရင်ကိုထက်ကို level တွေမြင်တဲ့သူတွေရှိရကွာသူတို့တွေတွေ့တဲ့ခါကျရင်ဘယ်လိုထားမလဲပေါ့စိတ်ထားအဲ့ဒါကြောင့်ကိုပြန်တီးဖို့လိုတယ်ကွာဒါဥမာမင်း level ဝင်မယ်ဆိုသူဝင်လာတဲ့ level ရဲ့ဘယ်နဲ့နှစ်ကောက်ကဒါစဝင်တယ်ကွာ experience ဘယ်လောက်ရှိရဆိုအရင်တိုင်းတင်တယ်ကွာဒါ scale တွေပါလေတော့ဆိုင်မြန်မာနိုင်ငံမှာလည်းတော်တော်များရှိပါဥမာကွာမင်းမာသားမင်းပြောတယ်ဆိုတာဥမာအသက်18နှစ်နဲ့ကောင်လေးက CEO ဖြစ်နေပြီ company ပိုင်နေပြီကွာအဲ့လိုရှိရကွာအဲသူကလက်ရှိ session နဲ့ပဲရှိရကွာအဲ့ဒါကိုတွေးလိုက်တာအဲ့လို CEO ဖြစ်ဖို့အတွက်သူဘယ်လောက်ကနေစခဲ့လဲဆိုတာလည်းမူတည်ရကွာဥပမာမင်း9နှစ်10နှစ်ခရီးအဲ့လိုစီးပွားရေးလုပ်ငန်းတွေတည်ယူခဲ့တာလားအဲ့ဒီ line ကိုစလုပ်ခဲ့တာဆိုတော့သူဘယ်နှစ်ကစဝင်လဲဆိုတာကိုသူတိုင်းတာဖို့တွေကွာဥပမာမင်းက session မှာစပြီးတော့စီးပွားရေးလုပ်မယ်လုပ်မယ်လုပ်သွားမယ်ဆိုသူတိုင်းလာလို့မရကွာသူနဲ့ level ကတော်တော်ချားဝါကြီးပါလို့ပုံစံကွာဒါလားသူ10နှစ်လောက်ခရီးစခဲ့ဂျာထဲမှာ10နှစ်9နှစ်10နှစ်လောက်အချိန်ယူခဲ့တဲ့ level တစ်ခုကိုမင်းကကူလာ vegan level နဲ့တော့တိုင်းလို့မရဘူးကွာလားတော့လောက်လို့ရတာမင်းသူ့ဆီကလည်းဘယ်လိုပညာတွေယူမလဲပေါ့သူလောက်ခဲ့တဲ့10နှစ်တာအတွေ့အကြုံကငါဘယ်လောက်တယ်3လနှစ်နဲ့ဒါမှမဟုတ်တစ်နှစ်နှစ်နဲ့ရအောင်ဘယ်လိုပြန်ချုပ်မလဲသူ့ကိုဘယ်လိုသွားပြီး request လုပ်မလဲပေါ့သူသဘောကျအောင်သဘောကျအောင်ဆိုတော့မင်းကိုပြောချင်လာအောင်ဘယ်လိုမျိုးသွားပြီးတော့ဟို negotiation ကသွားညှိနှိုင်းမလဲအဲ့လိုပုံစံတွေတွေးနေတယ်ကွာလားဒါတိမ်ငယ်စရာမဟုတ်ဘူးလားဘာလို့ကိုစားခဲ့တဲ့လမ်းကြောင်းကိုပေးခဲ့တဲ့အချိန်တွေကမတူဘူးကွာတယောက်နဲ့တယောက်မင်းကတလားနလားနဲ့ကြားတဲ့ reset ကိုသူနဲ့ချီပြီးတိဆောက်လာလို့ reset နဲ့သွားရှင်မင်းမဲရှုံမှာဒါအမြင်သာကြီးပဲဟုတ်တယ်မလားအဲ့ဟုဒတ်ါတကိယ်ုဟုတတ်ော့တမယ်တိုင်းတင်ကွာမင်းဘလို့သူစီကနေဘလို့ပညာယူမဲကွာဒါသူလုပ်ခဲ့တဲ့ဟာတွေကိုဘလို့မျိုးသွားပြီးတော့
request လုပ်မယ်အဲ့ဒါပဲအရေးကြီးရပါသလားဒီစခဲ့တဲ့နေရာကနေပေးခဲ့တဲ့အချိန်တွေပဲအဲ့ဒါတွေအတိုင်းတင်ငယ်စိတ်ဖြစ်ရမလို့ပါဘူးဒါကလောလောဟုတ်တယ်ဟုတ်တယ်အခုတော့တင်ငယ်စိတ်မဖြစ်တော့ဘူးပေါ့နော်အရင်တော့ဆိုတင်ငယ်စိတ်ဖြစ်ဘူးတယ်နောက်ပြီးတော့ရှင်ဟိုပြောရမလို့အဲ့ဟိုကိုယ့်ရဲ့ဟိုဟာဂျူနီယာညီမလေးမြင်လို့ရှိရင်လည်းအဲ့လိုမျိုးတွေတွေ့နေရလို့လေတရားသူတို့ဆိုလည်းတွေ့တွေ့ရတယ်ဟိုအရင်တော့ကျွန်တော်ပထမတင်တဲ့ဒါကျွန်တော် online class ကဒါဒုတိယမြောက် online class ပဲပထမ online class ကကျွန်တော်အနေနဲ့ဟိုဟာအင်္ဂလိပ်စာ online class ကျက်ခဲ့ဘူးနော်အဲ့တော့ဘာဖြစ်တော့ဆိုတော့အဲတုန်းကလည်းကိုယ့်ရဲ့ skill ကျန်တဲ့သူတွေတွေ့လို့ဆိုပြီးကျွန်တော်အဲ့လိုမျိုးပေါ့နော်တရားမလားသူတို့နဲ့ပါဝင်စီမျောဖို့ထက်ကွာတရားမလားဟိုကိုကိုကိုတင်ငယ်စိတ်ဖြစ်ပြီးတော့ဒီမလုပ်ဖြစ်လိုက်ဘူးအဲ့လိုမျိုးခံစားချက်ဖြစ်ခဲ့ဘူးဒါပေမဲ့အခုကျတော့လိုက်ပြီးစီမျောနိုင်တယ်ပေါ့နော်ဒီလိုက်ပြီးစီမျောနိုင်တယ်ဒီတင်တိုင်းတစ်ခုလုံးပြီးသွားတဲ့အချိန်ကိုကျွန်တော်လိုက်ပြီးစီမျောနေနိုင်တယ်အဲ့ဒါအရေးကြီးလို့တင်ခဲ့တာအဲ့အမှန်ဆိုရင်တကယ်ကောင်းတဲ့အချက်ကကိုယ့်ထက်တားတဲ့သူတွေကိုယ့်ထက် level တကူရောက်နေတဲ့သူတွေတွေ့ရတာတကယ်လဲတော့မလဲနိုင်ဘူးကွာဥပမာမင်းဆရာပီကာဆိုရဲအဲ့လိုပဲသူစသတ်တက်ခြင်းစကန်ယာတက်ယာလောက်မှလေကွာသူတဲ့အင်္ဂလိပ်စကီချန်နယ်စီနီယာတွေနဲ့တွေ့တော့တွေ့တာလုပ်တယ်သူတို့နဲ့မိတ်ဆွေဖွဲ့ရအောင်ဖွဲ့ကွာဒါလားသူလေးလာမဲ့အချင်းကို share ချုပ်လိုက်လေကွာအဓိကအနှစ်နှစ်တွေပဲပြထုတ်လေကွာဝီလီယားလည်းမလိုက်နေတော့ကိုတကယ်ဘာလိုအပ်လဲငါဒါနဲ့ပတ်သက်ပြီးဘာတင်ယူရမလဲလေးလာရမလဲသူတို့စသွားပြီးသူစီသွားပြီးတော့ပညာယူရမလဲအမြဲတွေ့တယ်ကွာအမြဲတွေ့ပြီးလုပ်တော့တကယ်ဖြစ်လာတာပဲဟုတ်တယ်မလားသူဆိုလဲအင်္ဂလိပ်စာစတင်မှု foreigner တွေနဲ့မရရအောင်စကားလိုက်ပြောတယ်ဖုန်းเจ้าမှာလည်းတခြားတင်နိုင်กว่าသလားပြောပြန်ပြီးတော့ share လေးလည်းပြန်လုပ်ပြေးกว่าအဲ့လိုအဆုံးအဆုံးပဲกว่าမင်းတနေ့တာ share ယူကိုတကယ်အလုပ်ဖြစ်တဲ့အားကြီးပဲกว่าအလုပ်များတယ်ဆိုတာလည်းရှိရောမင်းအလုပ်များပါတခြားကိုဘွားတဲ့အတော့မွေးနေဟာတို့အလုပ်များနေရလားပုံမှန်ကောင်မလေးနဲ့ဖုန်းပြောစရာရှိရလို့တခြားဘီလီယားလေးလုပ်စရာရှိရတော့အဲ့အလုပ်များတာပဲกว่าဒါပေမဲ့ကိုတော့မကောင်းกว่าရေရှည်မကောင်းกว่าသလားဥမာนี่အလုပ်များဆိုတာစာဖတ်ဖို့အလုပ်မအားလားလာဒါမှမဟုတ် zoom join ဖို့ဟို knowledge sharing ဗီဒီယိုလေးကြည့်ဖို့အတွက်မအားလားလာကိုအတွက်စာတရားလုပ်ဖို့အတွက် limit လောက်ထားတော့ကွာဒီမှာ2နာရီဆို2နာရီဗီဒီယိုတင်းတင်းလေးလာမယ်စာဖတ်မယ်အဲ့တော့မအားလားလာကွာအဲ့မအားလားလေကကိုအတွက်ကောင်းတဲ့ဟာလေးဖြစ်ဖို့လိုတယ်ကွာကောင်းတဲ့နေရာမှာမအားကွာဒါလားမကောင်းတဲ့နေရာမှာမအားတဲ့ခါကျရင်ဒီဒုံရဲ့ဒုံရဲ့ပိုးရော energy ရော့တယ်ကွာအလုပ်မနေရှိရတော့ဟုတ်တယ်ဟုတ်တယ်ကောင်းတယ်ကောင်းတယ်ကွာကိုထက်ကြီးရတဲ့သူ level မြင့်တဲ့သူတွေ ਨੇ စုံရတာကွာတကယ်ကိုတက် plus တွေပဲဒီမှာသူတို့လုံနေတဲ့ဟာတွေအနည်းငယ်လေးလာခွင့်ရတယ်ဒါကဟိုမင်း negative အတွေးမှာဆိုတင်ငယ်စိတ်တွေပါတယ်ကဒါတွေးလို့ရကွာကို positive vibe နဲ့တွေးမှာဆိုရင်တော့ရားစရာတွေအများကြီးပဲပါလားကိုထက်တော်တဲ့သူတွေပေါင်းကိုထက်ပညာရှိတဲ့သူတွေပေါင်းဆိုဆိုးစကားအောင်ရှိပါအလုပ်ပုံစံမှာချစ်လန့်ခြင်းပုံဖြစ်ကွာကိုတောင်းမဲ့နေရာတကူသူတို့စရာတွေအနည်းငယ်တင်ခွင့်ရတယ်တောင်းတယ်လေအကောင့်ဘက်တွေဟုတ်တယ်อืมဟိုကလေကျွန်တော်တို့မိတ်ဆွေပေါင်းတဲ့ဆိုလဲကျွန်တော်တို့ကမိုးတာပါလားဆိုရင်ရှိတယ်လေဟုတ်တယ်မလားဟိုကိုနဲ့ဟိုတူတဲ့သူဆိုပေါင်းတန်းသူဆိုပေါင်းလို့ရတယ်ကွာတင်တန်းသူဆိုပေါင်းလို့ရတယ်နောက်ပြီးကိုတဲ့ကြီးဟိုကိုတဲ့ဟိုဟာမြင့်နေတဲ့သူဆိုရင်ပေါင်းလို့ကောင်းတယ်ကိုကောင်းတယ်ပေါ့နော်အဲအဲ့လိုမျိုးတော့တွေ့ရတယ်ပေါ့ဒါပေမဲ့အဲ့ဓာရီကလည်းသူကဟိုဘာသာစကားအနေနဲ့ပဲတည်တာစကားအနေနဲ့သူတင်ထားတဲ့အတွေးခေါ်အနေနဲ့ပဲတည်တာပေါ့နော်တကယ်လက်တွေ့အသုံးဝင်တယ်ဆိုတာမတည်ဘူးပြီလားမတည်ဟုတ်တယ်ဟုတ်တယ်မတည်ဟိုအဲ့လိုတည်အောင်လဲအခုလိုမျိုးဒီပြန်တန်းနေရာနေပြောပြရတယ်ပေါ့နော်အဲ့ဒါပို့ပြီးတော့အဆင်ပြေတယ်ကျွန်တော်တော့တကယ်ကြိုက်တယ်အဲ့ဒီလူငယ်ထားရတာတင်တန်းနေဆိုတာလည်းငါတို့ဟိုအများကြီးတင်ယူပြီးွားပြီးွားပြန်ထုတ်ချဖို့လို့ရတာနောက်ပိုင်းအစတော့တင်တဲ့ထပ်တက်ဖို့တွေးတယ်တခြား minds and minds and brain ဆိုပဲတင်တဲ့နေပါလေရှိရွာအဲ့ဒါကငါထပ်တက်မလားဆိုတော့တွေးနေရမှတော့အဲ့ဒါတွေကစိတ်အာသာဖြေတာပဲကွာဒါလားမင်းတင်တဲ့တိုက်ဝင်မှရှိတယ်တယ်ပြေးဝင်မှရှိရဟုတ်တယ်တကယ်တိပြီးတော့လုပ်ဖို့လည်းလိုသေးတယ်အခြားထဲမှာကို့အတွက်တကယ် reaction နဲ့လုပ်မဲ့အခြေတစ်ခုတို့ goal တစ်ခုထားပြီးတော့တခြားကြုံးဖို့လိုတယ်မှာတင်တဲ့နေရာလဲတက်တော့တက်ွားအဲ့ဒီကနေပြီးတော့ဘာရလာလဲရတဲ့ဟာကိုဘယ်လိုပြန်သုံးမလဲဆိုတာလည်းရှိအဲ့လိုသေးရဲ့လို့ဟုတ်တယ်ဟိုကလေဟိုပြောရမလို့ဟိုအများသောအားဖြင့်ဟိုကျွန်တော်တို့ဒီတင်တန်းတွေဆိုရင် motivation ပေးတဲ့တင်တန်းတွေမျိုးရှိရွာတည်ရမလားနောက်ပိုင်းကျတော့ motivate ချက်လေးတည်လားဟိုပြောရမလို့တကယ်လက်တွေ့အဆန်တဲ့တန်းတွေပဲကျွန်တော်တက်ရှင်တာဟိုအဲ့ဒါလေပလီတစ်ခုကြောင့်ပဲဖြစ်တာပဲတည်လားဘာလို့လဲဆိုတော့လူကြီးရင်နဲ့ပေါင်းရတာကိုဖားပြီးပေါင်းနေလို့ဆင်တယ်ကွာစိတ်ထဲမှာအဲ့ဒါကြောင့်မို့လို့လေကိုယ်အနေနဲ့လူကြီးရင်နဲ့အဆင်မပြေဘူးကိုကတော့လှုပ်ပေးတယ်လှုပ်ပေးရဆိုပေမဲ့လည်းသူတို့ဟိုပြောရမလို့သူတို့အနေနဲ့ဒီကောင်ကိုချိန်နဲ့လာအောင်ပေါ့နော်ပြောမယ်ဆိုရင်သူတို့အနေနဲ့အော်ဒီကောင်ကတကယ်ကိုတော်တယ်ပေါ့နော်ဒီကောင်မရှိလို့မရဘူးပေါ့နော်အဲအဲ့လိုမျိုးခံစားလာအောင်ကျွန်တော်တို့ဖြစ်စေချင်တာဖြစ်လားအားကြောင့်မို့လို့လေကျွန်တော်ဒီတင်တဲ့ကို join ဖြစ်လားအစတော့မ join တော့ဘူးဆိုထင်စားလိုက်ရဒါ share ပေးမယ်ဟုတ်ကိုချိုးကြီးကတော့ကျွန်တော်တကယ်ကိုဟိုဖြစ်တယ်ဘယ်လိုကြောင့်လေးစား respect လည်းရှိတယ်ဟိုပြောနောက်ပြောလေကျွန်တော်ပြိုင်ဘက်တယောက်ယဉ်နေရတယ်လို့ပြောပြိုင်ဘက်ကောင်းတယောက်ယဉ်နေရတယ်လို့မျိုးခံစားရအဲပြိုင်ဘက်ကောင်းဆိုလို့တိလားပြိုင်ဘက်ရှိတာကောင်းလားမကောင်းလားရှင်းလို့ပြောဟွာကဘယ်လိုမြင်လဲဘောလုံးလောကမှာဆိုရင်တည်ရယ်ကွာမက်ဆီနဲ့ရော်နယ်ဒိုနဲ့တယောက်တယောက်လဲပြိုင်ဆိုင်ကွာသူတို့15နှစ်လောက်ရှိရယ်သူတို့ဖော်ဖော်စတေမှာလေစုယူတဲ့အခမ်းအနားမှာ volunteer ရောဘယ်သူရအောင်လဲတနေ့တနေ့တနေ့ဘယ်သူရောကဘာဖလားပိုင်အောင်မလဲ Champion League UEFA Champion League ရဲ့ဝင်နာဘယ်သူဖြစ်မလဲဆိုအများအားတွေးနေတယ်သူက League ကျင်းလဲတူတယ်စပိန်လာလီဂါမှာစော့နေတယ်ဆိုတော့
တယောက်က Real Madrid မှာတယောက်က Barcelona မှာကွာတလားအဲ့တော့တယောက်နဲ့တယောက်ကွာတယောက်ထဲပြေးနေတဲ့မြေတဲ့ဆိုင်ကွာခြားဟို Bundesliga ကွာဘောလုံးအကြောင်းနည်းနည်းနားလဲဘောလုံးနဲ့ဥပါပေးရမှာဘောလုံးကံဘောလုံးစိတ်ဝင်စားလားကျွန်တော်ဘောလုံးတော့အဲ့လိုအရင်တော့ရအကန်တယ်စိတ်ကျင်ဟိုလာဘောမလြုင်ံတာတော့ရှိအောဘင်ွမဲလတွေို့တော့မကြည့်ကြအဲ့ဘောလုံးဘွဲတွေမကြည့်ကဘူးောင်းတယ်ကွာ private ရှိရကောင်းတယ်ကိုနေပယ်မှာကိုနဲ့အတူတူဟိုလုံးလုံးမယ်ကွာသူသူစီရနေပြောကွာသူသူဒါတွေလုံနေတာတွေ့ရင်သူဒီတက်ပူကောင်ဘာလုံးမလဲပေါ့မဒီသူကဒီတပွဲမှာငါးကိုတွင်လာတာသုံးကိုတွင်လာတာဆိုငါနောက်တော့မှမကောင်းအောင်ဘယ်လိုလုံးမလဲစံချိန်တွေဘယ်လိုချိုးဒိုးလဲဆိုလို့အမြင်အဲ့လိုတွေ့ရကွာသလားမက်ဆီကသူပါရမီရှင်လို့တော့ပြောလို့ရကွာသူပါရမီနဲ့သူလုံးတယ်သူတကယ်ဟိုဘောလုံးရဲ့အစွမ်းကြီးပြေဝါနေကွာဒါဒိုးလေးကြလို့မဟုတ်သူရအောင် train နေအိတ်ဆိုင်တွေလုံးအောင်လုံးအောင်အိတ်ဆက်တယ်အစားကောင်းတွေတစ်ချက်စားတယ် body တွေတစ်ချက် train နေကွာသူ body မှာဆိုရင်လည်း body fat မရှိတဲ့လောက်ပဲကွာသလားအဲ့လိုဟုတ်တယ်ဟုတ်တယ်နေစဉ်ရဆက်ကွာသူမတွေ training ပြီးွားอยู่တယ်မှာဟိုဘောလုံးရာတွေပြီးွားလို့ fly ရလို့နားနေချင်းသူကမလုပ်သူကလုံးဝ daily ပုံစံကဂျင်းကိုလုံးဝမနက်မိတစ်ချက်သူပြပြလာတဲ့အချိန်မှာရအောင်စောမယ်အောင် train အစားတော့တွေရအောင်စားသူကိုလာလည်းလုံးဝမတောက်ကွာကိုလာလည်းလုံးဝမတောက်ကိုရေပဲရေရသူဒိုးတဲ့ဟာပဲတောက်တယ်ကွာလို့ဒိုးလေးကိုတော့ကစောင်းဝမ်းကြိုက်တယ်ဆိုတော့သူကြိုးစားနေတယ်သူကစံပြကွာ idol တော်တော်များလို့ပဲမက်ဆီလည်းကြိုက်ပါနှစ်ယောက်လုံးချစ်တယ်ကွာဒါလည်းမဟုတ်ဘူးလူ rival ရှိတာတကယ်ကောင်းတယ်ကွာဒါမင်းဘာဆက်လုပ်ဖို့လိုမလဲပေါ့မင်းရဲ့ပြန်ပက်စီကနေဘလို့နီးနိုင်နေလုံးမလဲတရက်ပိုကောင်းလားပေါ့တယောက်တည်းလည်းပြိုင်ကွာဒါမနေ့ရက်ထက်လည်းပိုတောင်းလို့ကိုကိုလည်းမနေ့ရက်ထက်ပိုတောင်းလို့တခြားသူတွေတောင်းနေချင်တယ်သူတို့စီကဘလို့လေပညာရယူမလဲဆိုတာတွေးပေါ့ဒါဂျန်သူတော့မဟုတ်ဘူးကွာဒီဂျီယိုချက်တူတယ်သူပဲကွာဒါအပြိုင်ဆိုင်ရှိတော့ပိုဟုကတ်ောင်းတလယ်ားဒါမှဘူမာမင်း gain ဆော့ရဆိုတော့ gain number 1 list ကိုဘယ်သူရသွားမလဲဆိုပြိုင်နေရတာတကယ်ပို့ပြီးတော့ challenge ချက်ပို့ဖြစ်တယ်ကွာဒါတရက်ပိုကောင်းဘယ်လိုလုပ်မလဲဒီကောင်သူတောင်းဘလိုနီလာအနေနဲ့ပြိုင်မလဲကွာတမာယိုကြာနီလာနဲ့သုံးလို့လုပ်တယ်ကွာသူဒီ idea တမာမာယိုကဒါဒီအိုင်းနီလာဟောင်းပဲသွားမယ်အစားချာအစ်တစ်လေးဘလိုထည့်မလဲဆိုအဲ့လိုတွေးတွေးပြီးလုပ်ရတာပို့ပြီးတော့မိုက်တယ်အဲ့လိုဆိုလိုချင်တဲ့ rival ရှိရတယ်တယောက်နဲ့တယောက်သူ့တကွက်ထက်ကိုတကွက်ဘိုလိုကောင်းမလဲဆိုပြီးတော့လုံရင်းလုံရင်းနဲ့ပဲစံချိန်ရှိုးသွားကြဟုနတ်ော်တယ်ဟုတ်တယ်ဟိုအဲ့ဒါလေးတိလားဟိုသူများရေးတက်မှတ်ထားတဲ့စံချိန်မျိုးမဟုတ်ဘူးတိလားတိလားဆိုလိုချင်တာဟိုသူတို့မှာ limit မလုပ်ထားဘူးကတိရမလားသူနှစ်ယောက်ကလည်းတိရမလားအဲ့လိုမျိုးပေါ့နော် limit မလုပ်ထားဘူး limit မလုပ်ထားဘူးဘာဖြစ်တော့ဆိုတော့ဟိုသူတို့နှစ်ယောက်ကိုပဲသူတို့ရှင်းရှင်းပဲတိရမလားတက်နိုင်တော့တက်တာလေးကိုတက်သွားတယ်တိလားအဲ့ဒါအရင်မှိုက်တယ်နော်အဲ့ဒါအရင်မှိုက်တယ်ကိုပြောလိုက်တဲ့ဆံမှာလေတိလားအစွန်းနပြိုင်ဘက်ကွာအစွန်းနကြောပြိုင်ဘက်တရားရုံးနဲ့ပြိုင်ပြီးတော့မှကြောတက်သွားရဲ့ဆိုနော်အခုဒီ enemy မကရေးတဲ့သူကကြောတော့အဲ့လိုမျိုးမဟုတ်ဘူးထင်တယ်တိလားသူ့မှာပြိုင်ဘက်မရှိဘူးတိလားပြိုင်ဘက်ဆိုတာလည်းဘယ်လိုပြောမလဲကိုယ့်ရဲ့ဟိုဘယ်လိုပြောရည်ွယ်ချက်ပေါ့နော်ကိုယ့်ရဲ့ရည်မှန်းချက်ပေါ့နော်ရည်မှန်းချက်အတွက်ပဲသူကအားဆိုင်ထုတ်သွားတာလေတိလားဟုတ်တယ်အဲ့တော့ကျွန်တော်ထင်တာတော့နော်ဟိုဘယ်လိုပြောမလဲဟိုပြိုင်ဘက်ကလည်းကောင်းတော့ကောင်းတယ်ဒါပေမဲ့ပြိုင်ဘက်ထက်ကောင်းတာကကိုယ့်ရည်ွယ်ချက်ကိုကိုဖြည့်ဆည်းရပိုဟုတ်ကောတင်းယ်တယ်ဟုတ်တယ်ဟုတ်တယ်နော်ကိုယ့်စံချိန်ကိုရှိုးတာပိုမှိုက်တယ်နော်ဟုတ်တအယဲ့်ဒဟုါတ်လေနော်ကိုယ့်ရည်ရွယ်ချက်အတွက်ကိုယ့်စံချိန်ကိုကိုရှိုးတာပေါ့နော်အဲ့လိုမျိုးဖြစ်ပါတယ်တော့ဟိုကလေကျွန်တော်ကကျွန်တော်မန်ကေက One Piece fan တည်လား One Piece fan ဟို One Piece ကိုကျွန်တော်နောက်ဆုံး last episode ရောက်နေပြီလေဟိုဒီဒီလတာော့ဘင်းစပါတယ်ဆိုရှယ်ကြည့်နေလက်တော်ရှယ်မှာရအောင်မနေ့မနေ့ဟုကတ်မဟုတ်ကျွန်တော်အရင်တော့အဲ့လိုကြီးဖြစ်သွားတယ်အကြောင်းရှိရပြကျွန်တော်အရင်တော့ဆိုရင်ဟိုဒီတင်းမောတက်ဖို့နာဆိုရှိခဲ့ဘူးလေညတင်းမောတက်ဖို့နာတက်ဖို့နာလောက်လိုက်တော့ဘာဖြစ်လို့ဆိုအိုင်းတက်ကြတယ်တည်လားအိုင်းတက်ကြတယ်အိုင်းတက်ကြပြီးတော့ဟိုပထမတစ်ခါကြတယ်โอเคလက်ခံတယ်လူအယောက်20 25ယောက်လောက်ရှိရတယ်မှာတယောက်ခက်2ယောက်ကြတာဗျကျွန်တော်နဲ့ကျွန်တော်အကူ2ယောက်ကြတာတည်လားအိုင်းတက်လေတည်လားအိုင်းတက်2ယောက်ကြတာအာကျွန်တော်ကတော့လက်လျှော့သွားတယ်တော်ရည်တော့ငါမပြေတော့ဘူးတဲ့နောက်တစ်ပတ်ဖြေလို့ရတယ်အာကျွန်တော်နောက်တစ်ပတ်ထပ်ဖြေတာနောက်တစ်ပတ်ဖြေတော့လေကျွန်တော်ထက်ကြတယ်25ယောက်ထဲမှာကျွန်တော်တယောက်ပဲကြတယ်တည်လားသွားပြီလို့သွားပြီအသေးပွဲစောင်းရမ်းတဲ့ကွယ်တည်လားစောင်းရမ်းဖီးပြီးတော့အဲ့ဘာဖြစ်တော့ဆိုတော့ကျွန်တော်အဲ့ကြီးမြတ်တဲ့အဲ့ကြီးက5ရည်စေးနားမှာပဲအဲ့ခန်းလေးထဲမှာကျွန်တော်ဘယ်လိုပြောမလဲနေ့နဲ့ညနဲ့မှားပြီးတော့2လလောက်ကျွန်တော်မှားဖြစ်သွားတယ်ကြော်ဝိုင်းအဲ့လိုမျိုးပေါ့နော်ဟိုမနက်ခင်းဆိုရင်ညညခင်းဆိုရင်တညာလုံးစကားကြည့်တယ်မနက်ခင်းမိုးလင်းပြီဆိုတာနဲ့ဒီထမင်းစားဘာညာလောက်ပြီးတော့ရေရှိပြီးမိုးရှိုးပြီးတော့ပြန်အိတ်တယ်အာတန်ဒီကုန်ပဲအညာနေကြရင်အဲ့လိုမျိုးလဲပတ်နေတာပေါ့နော်ကျွန်တော်ဘဝကြီးအလိုင်းလဲပတ်အဲ့အချိန်မှာကျွန်တော်အဲ့ enemy ကိုကြည့်တာအဲ့လိုမျိုးကြည့်ရကြည့်ရင်လည်းပေါ့နော် enemy ကိုကြည့်ရင်ကြည့်ရင် enemy တွေကဟိုဘာလို့ပြောမလဲအတွေးခေါ်လေးတွေဘာလေးတွေဟိုတိလာတော့တဖြည်းဖြည်းနဲ့ထူထူထောင်ထောင်ပြန်ဖြစ်လာတော့ဒီပါလေကျွန်တော်ရှင်းတအော့မေရဟုတ်တယ်မတော် now for kids ကကလေးတွေတော့မဟုတ်ဘူးကသူကြောတဲ့ဟာတွေကအစုံပဲ horror တွေရှိမယ် comedy တွေရှိမယ်ဟိုဟာ romance တွေရှိမယ်ကွာဒီမှာဆိုလဲ inspiration ဖြစ်တယ်ကွာကိုယ်စိတ်ရတက်ကြွမယ့်ဟာတွေ motivate ပေးမယ့်ဟာတွေယူတဲ့အရွှေတွေပဲကွာမင်းဘလိုမျိုးစကားလိုမျိုးအမှုပြခံစားလို့လည်းရတယ်ကွာအဲ့ဒီကနေပါဟိုယူယူလို့ရလိုက်လို့ရတယ်သူ sport enemy တွေရှိရတယ် haiku တွေပါလို့လည်းရှိရ volleyball တွေပါဟုတ်တယ်ဟုတ်တယ်ကြည့်ရကြိုက်တယ် high school ကြိုက်ရအဲ့ကပဲါမိုက်တယ်ကွာလာပြီးတော့ဘောလုံးတွေပါလည်းရှိရချက်တောင်းတွေအစုံပဲကွာသူကတကယ်ဟို
အနိမေတစ်ခုချင်းကိုတခြားအားဆိုင်ပြီးထည့်ပေးရကွာပညာပေးလည်းဟုတ်တယ်အနာတိတ်မှလည်းဟုတ်တယ်ကွာအနမေကအပြန်ပြီးတော့သုံးချတာကွာသူတို့ဆိုတော့တကယ်မိုက်တယ်ကိုကိုယ်တိုင်ဝင်ပြီးတော့ဆော့နေရတယ်ကွာလို့တကယ် feeling နေရတယ်ကင်မိုက်တယ်လို့အနမေကနော်ကျွန်တော်ဘဝလည်းအများသောအပြည့်စိတ်ပိုင်းရတယ်ဒီက enemy ကနေရောလိလာတယ်ဒီကော်ရီဟုတ်လား enemy enemy တွေမဟုတ်ပါဘူးဟိုပထမဆုံးကြည့်ရကျွန်တော်တရုတ်ကားကြီးကြိုက်တယ်တရုတ်ကားကြီးတရုတ်ကားကြီးတရုတ်ကားကြီးရှယ်ကြည့်ရစီလိုက်ကြည့်ကြည့်ရဘာလို့လဲအများဆုံးကျွန်တော်ကတငယ်ချင်းတွေပါအပေါင်းအသင်းနေတယ်ဗျအပေါင်းအသင်းနေတော့အိမ်ထဲမှာပဲနေရများတော့အဲ့အကောင်အရှိန်ပြေးရများအဲ့တော့ဟိုနောက်ပြလဲတငယ်ချင်းကောင်းနေဆိုတာကျွန်တော်ကရွာဘက်မှာဆိုပို့ဆိုးတယ်ဗျတငယ်ချင်းကောင်းနေပို့ပါညာဆိုအဲ့လောက်ကြီးရှိဘူးဗောနောတငယ်ချင်းကောင်းဆိုတာဗျပို့တဲ့ level skill ချမ်းတဲ့လူတွေဆိုတာဗောနောဟိုကောင်းတဲ့ဟွာတော့ရှိပါတယ်အဲ့လိုဆိုတော့ကျွန်တော်အနေနဲ့အများသောအားဖြင့်အဲ့လိုဟိုတရုတ်ကားတို့အဲ့လိုမျိုးကြီးကြည့်ပြီးတော့ပဲတင်ယူလာတာများတာပေါ့အဲ့နောက်ပိုင်းမှာပဲကျွန်တော်လည်းအတွေးခေါ်တွေပြီးပါပြီးရင်လည်းပြောင်းပြီးတော့ပေါ့ဒီရောက်တဲ့ကွဲထွက်သွားတာခုနကပိုင်းကိုသူတို့ကလည်းပြောင်းလဲလာပါတယ်သူတို့တခုဆိုလဲ appreciate လုပ်ပေးရတွေ့ရတယ်ကွာတခြားသူ comment တွေအောက်မှာအဲ့ဒါတကယ်လိုရတယ်ကွာသူအားထုတ်မှုတွေဟုတ်ကိတုယ်comment ကွာဘယ်တော့မှအားဆိုင်တော့မဟုတ်စက္ကန့်ပိုင်းလေးတွေ့မှာပါသူတို့လုပ်ခဲ့တဲ့ဟာလေးကိုပြန်ပြီး PD ဖြစ်ရတယ်ကွာကိုယ့်ရဲ့ဟိုအတိမတ်ပြည့်တဲ့မူတဲ့ဟာလေးကလေသူတို့အားတက်သွားတယ်လို့ပုံလည်းရှိပြတငယ်ချင်းဟုတ်อတ่ยะကျွန်တော်ဟုတ်တယ်ပြောပြောကိုသူကပြောဟုတ်အရှိန်ယူပြီးတော့လေအဲ့ဒါလေးလှုပ်ဖို့နဲ့စူးစမ်းကြည့်ရတယ်ဒါပေမဲ့နည်းနည်းလေးပေါ့နော်ဟိုတိတ်ပြောဟောမဖြစ်လို့ဘာလို့လဲကိုယ်လည်းဗီဒီယိုအဲ့ဒီလောက်တာနဲ့ဗာနဲ့လုံးနေဆိုတည်ရမှာအားရရှင်ကြီးဆိုတော့ဝင်ပြီးတော့ comment ပေးတယ်အဲ့လိုမျိုးအဲကျွန်တော်စသည်ပြည်မကြူကြူပါနဲ့တည်ရမကြူကြူ congratulation လောက်တာနဲ့သူမှန်တယ်ကွန်မန့်တယ်ဟိုဗီဒီယိုတွေ post တွေတိုင်းမှာသူမှန်တယ်ပဲ congratulation ဟုတ်တယ်congratulation ရှားသူဘယ်သူမှမမှန်တာသူလုံမမှန်တာတွေ့ရပါသလားအဲ့လိုရှိရဟုတ်တယ်ဝင်အားပေးတဲ့ဘောကိုလှုပ်ထားတဲ့ဟာလေးအတိမတ်ပြုရအတိမတ်ပြုရလေးခံရရပါတယ်ကိုယ်တိုင်အချိန်နေပေးပြီးလှုပ်ထားတဲ့ဟာလေးအဲ့လိုတကူပါအနေဆုံးဟုတ်တယ်လက်တော့မကောင်းသေးရသေးပဲပိုကောင်းအောင်လှုပ်လာဖို့လည်းအားဖြစ်သွားတယ်ဘောလို့ရှိရဟုတ်တယ်ဆိုတော့တကယ်ကောင်းတဲ့စကားဝိုင်းလေးဖြစ်ခဲ့ပါတယ်မိုက်တယ်ဟို less than a ဟုတ minute ပါတယ်တော့အဲ့တော့ one minute okay ဟုတ်အဲ့ရှင်အဲ့ရှင်သွားတာပေါ့အဲ့ဟိုတပုံလေးကြိုင်အောင်လားဟုတ်ရပါတယ်အကြောင်လိုက်ရှာတာဆိုတော့ဟောအကြောင်ပြောအကြောင်လေးโอเคเชียร์ว่าจะเอาโอเคย้ายอย่างโอเคไม่ได้มาผมเอพาูดไปจองแน่ว่าเช่นเนี่ยลูกค้าอย่างต้องมาบ่ายสักวันจะอะไรวันดูดิไม่ดีอ่าเยอะสักวันจะอะไรป่าวไว้หาปุ่นอะไรฮัลโหล